ရှင်လောင်းလဲထွဲရအောင်ဖိတ်ကြားထားတဲ့လက်ရည်များနဲ့မြင်းများလဲရောက်လာပါပြီကိုကာလာသားများနဲ့ကုံမာပြီးမျိုးသမီးများအဲ့လေကုံမာကြီးမျိုးသမီးများရှင်လောင်းလဲလိုက်ရအောင်ကြွကြပါဟာဘိုးဘဲရွာကအိုးစီဝိုင်းကဆူးလို့ညံလို့တို့ရွာကပြောဝဲတာပဲမူးလဲနေကြတာတော့ကွာဟဲ့ရှင်လောင်းလဲထွဲရအောင်လားဟာYeah.